ချင်းလူမျိုးဖြစ်ပြီးဇာတိကတော့ဖလန်းမျိုးပဲဖြစ်ပါတယ်။သူမှာအတန်းပညာကိုတော့ချင်းပြည်နယ်မှာရှိတဲ့အမှတ်1အခြေခံပညာအထက်တန်းကျောင်းဖလန်းမျိုးမှာတက်ရောက်သင်ကြားခဲ့ပါတယ်။တက္ကသိုလ်ဝန်ထမ်းအောင်မြင်ပြီးတဲ့နောက်မှာတော့ရန်ကုန်စီးပွားရေးတက္ကသိုလ်မှာဆက်လက်သင်ကြားခဲ့ပါတယ်။သူမှာ2000ပြည့်နှစ်အစောပိုင်းကာလတွေကနာမည်ကျော်တေးသံရှင်တွေရဲ့ music video တွေမှာပါဝင်သေးဆောင်ခဲ့ပြီးအနုပညာလောကတွေကိုဝင်ရောက်ခဲ့ပါတယ်။